တောက်ဆိုရင်တော့အချိန်ကြီးတော့ဒါနေနေတော့ဒီကလက်ဦးပါလေဒီမရမင်းတောင်ကြီးရဲ့ပစ္စိုးတွေကိုမင်းကြည့်လိုက်အောင်ရလည်းဒီတွင်းမစိုးနဲ့စရင်းနဲ့ကြော်လာမိုက်ဆိုတာတက်တန်းရှင်းလာနေမြင့်ကျင်းလာလေဒီပဲဒီမှာကျမလာမကက်လာနဲ့နော်ကျမလာမကက်လာနဲ့နော်ဒီနေ့ပဲဟောနော်ပါပါဟာဘာပေါ့ဒီလိုပြောင်းဘယ်ကြောင့်တော့တာလဲ